1988ခုနှစ်မြန်မာနိုင်ငံတရားစီရင်ထုံးစာမျက်နှာနံပါတ်62ခလီဖာဦးမမောင်ကြီးနှင့်ဦးရှက်ကူဤစီရင်ထုံးအော်ဒီယိုဘုတ်ကိုအထက်တန်းရှိနေဦးအောင်ခိုင်ဦးအထက်တန်းရှိနေတော်ပြပြပြတရားလွှတ်တော်ရှိနေဦးထိန်လင်းဦးတို့မိသားစုကစီစဉ်ဆောင်ရွက်ပြီးဒေါ်ဖြူသည်ကျော်မှဖတ်ကြားခြင်းဖြစ်ပါသည်ပြည်မှုဆိုင်ရာပြင်ဆင်မှုဥက္ကဋ္ဌအဖြစ်ဦးကြည်မြာအဖွဲ့ဝင်များအဖြစ်ဦးထွန်းအောင်ကျော်နှင့်ဦးစိုးလိုင်တို့ပါဝင်သောဗဟိုတရားစီရင်ရေးအဖွဲ့ရှိတွင်ခလီဖာဦးမမောင်ကြီးနှင့်ဦးရှက်ကူပြည်မှုဆိုင်ရာကျင့်တော်ဥပဒေပုံမှာ251အရာတရားခံကိုတရားရုံးသို့လာခြင်းမှကင်းလွတ်ခွင့်ပြုခြင်းဆုံးဖြတ်ချက်ပြည်မှုဆိုင်ရာကျင့်တော်ဥပဒေပုံမှာ251တွင်ဖော်ပြထားသည်မှာတရားရုံးကရုံးခေါ်စာတမန်စာထုတ်ဆင့်သည့်အခါတိုင်းဆွဲဆိုခြင်းခံရသူတရားခံကိုယ်တိုင်လာရောက်စစ်ဆေးခြင်းမှကင်းလွတ်စေရန်အတွက်အခွင့်ပြုရန်အကြောင်းရှိလျင်ကိုယ်တိုင်မလာရောက်ရန်ကင်းလွတ်ခွင့်ပြု၍၎င်း၏ရှိနေကိုသာလာရောက်စေရန်အခွင့်ပြုနိုင်သည်ဟုဆိုထားသည်ဆိုလိုသည်မှာတရားခံသည်တမန်စာထုတ်ဆင့်ခြင်းခံရသည့်အခါထိုကဲ့သို့တရားရုံးကခွင့်ပြုခြင်းခံရပါကတရားရုံးသို့ပထမအကြိမ်ပင်လာရောက်ရန်မလိုသဖြင့်မူလယုံသည်၎င်းအားအနှင်းထားသောတာဝန်နှင့်လုပ်ပိုင်ခွင့်အရာဆောင်ရွက်ခြင်းဖြစ်သည်ထို့ကြောင့်တိုင်းတရားရုံး၏အမိန့်ကိုပယ်ဖျက်ပြီးမူလယုံ၏အမိန့်ကိုအတည်ပြုလိုက်သည်လျှောက်ထားသူအတွက်ဦးတင်မောင်ဗဟိုတရားရုံးရှိနေလျှောက်ထားခံရသူအတွက်ဦးမြတောင်းဥပဒေဝန်ထမ်းအဆင့်တင်ဤအမှုမှာအမရပူရမြို့နယ်တရားရုံးပြည်မှုကြီးအမတ်993မြင်းဆောင်85တွင်ပြည်မှုဆိုင်ရာဥပဒေပုံမှာ295ကာကြီးမြင်းဆောင်298အရာအရေးယူခံရစဉ်အတွင်းလျှောက်ထားသူခလီဖာဦးမမောင်ကြီးကပြည်မှုဆိုင်ရာကျင့်တော်ဥပဒေပုံမှာ251နှင့်353တို့အရာတရားရုံးသို့လာရောက်ခြင်းမှကင်းလွတ်ခွင့်ပြုခဲ့သည်ထို့သောကင်းလွတ်ခွင့်ပြုခြင်းကိုမကျေနပ်၍မန္တလေးတိုင်းတရားရုံးသို့ဦးရှက်ကူကပြင်ဆင်မှုလျှောက်ထားရာမန္တလေးတိုင်းတရားရုံးပြင်ဆင်မှုအမှန်32မြင်းဆောင်85တွင်18ရက်22လ85နေ့၌မူလယုံ၏အမိန့်ကိုပယ်ဖျက်ပြီးရုံးသို့တစ်ကြိမ်လာရောက်ပြီးမှခံဝင်ချုပ်ပြုလုပ်ရန်အမိန့်ချမှတ်ခဲ့သည်ထို့ကြောင့်လျှောက်ထားသူခလီဖာဦးမမောင်ကြီးကတိုင်းတရားယုံ၏အမိန့်ကိုပယ်ဖျက်ပြီးရန်ပြင်ဆင်မှုလျှောက်ထားခြင်းဖြစ်ပါသည်အမှုအဖြစ်အပျက်အချင်းချုပ်မှာလျှောက်ထားသူခလီဖာဦးမမောင်ကြီးနှင့်အပေါင်းအပါ12ဦးအပေါ်မူလာယုံ၌ပြည်မှုဆိုင်ရာဥပဒေပုံမှာ295ကာကြီးမြင်းဆောင်298အရာဦးတိုက်လျှောက်ထားတရားစွဲဆိုသည်မူလာယုံသို့လျှောက်ထားသူမှာပါအခြားအပေါင်းပါများသည်ယုံသို့လာကြသည်ယခုလျှောက်ထားသူခလီဖာဦးမမောင်ကြီးကမူ၎င်း၏ရှိနေကြီးအားကိုယ်စလဲလွှတ်အပ်ပြီးယုံရှိသူတက်ရောက်ခြင်းမှကင်းလွတ်ခွင့်ပြုရန်လျှောက်ထားရာမူလအမရပူရမြို့နယ်တရားရုံးကခွင့်ပြုခဲ့သည်ထို့ကြောင့်လျှောက်ထားခံရသူဦးရှက်ကူကမချေနှံ့၍တိုင်းတရားရုံးသို့ပြင်ဆင်မှုဝေရောက်ရာတိုင်းတရားရုံးမှမူလယုံအမိန့်ကိုပယ်ဖျက်ပြီးရုံးသို့တစ်ကြိမ်လာရောက်ပြီးမှခံဝင်ချုပ်ချုပ်ဆိုရန်အမိန့်ပြင်ဆင်ချမှတ်သည်ကိုလျှောက်ထားသူကမချေနှံ့၍ဗဟိုတရားရုံးသို့ပြင်ဆင်မှုလျှောက်ထားခြင်းဖြစ်သည်ပြည်မှုဆိုင်ရာကျင့်တော်ဥပဒေပုံမှာ251တွင်ဖော်ပြထားသည်မှာတရားရုံးကရုံးခေါ်စာတမန်စာထုတ်ဆင့်သည့်အခါတိုင်းဆွဲဆိုခြင်းခံရသူတရားခံကိုယ်တိုင်လာရောက်စစ်ဆေးခြင်းမှကင်းလွတ်စေရန်အတွက်အခွင့်ပြုရန်အကြောင်းရှိလျင်ကိုယ်တိုင်မလာရောက်ရန်ကင်းလွတ်ခွင့်ပြု၍၎င်း၏ရှိနေကိုသာလာရောက်စေရန်အခွင့်ပြုနိုင်သည်ဟုဆိုထားသည်ဆိုလိုသည်မှာတရားခံသည်တမန်စာထုတ်ဆင့်ခြင်းခံရသည့်အခါထိုကဲ့သို့တရားရုံးကခွင့်ပြုခြင်းခံရပါကတရားရုံးသို့ပထမအကြိမ်ပင်လာရောက်ရန်မလိုသဖြင့်မူလယုံသည်၎င်းအားအနှင်းထားသောတော်ဝင်နှင့်လုံပိုင်ခွင့်အရာဆောင်ရွက်ခြင်းဖြစ်သည်ထို့ကြောင့်တိုင်းတရားရုံး၏အမိန့်ကိုပယ်ဖျက်ပြီးမူလာယုံ၏အမိန့်ကိုအတည်ပြုလိုက်သည်